稍微啊，就是哎，原来娱乐节他们。Superman, Superman, yeah, need to be. Yeah, I'm a Superman.နေတာပါအဲကျွန်တော်အီတာနက်ကောရှိမှာကျွန်တော် vocal ပေါ့ from man ပေါ့ဝင်လိုက်တိုင်းမပေါ့မလားအဲ့ဒီပဲကျွန်တော်နာမည်ကဝေကြီးပါကျွန်တော်အီတာနက်ကောဘန်မှာဂီတာတီးပါတယ်အဲကျွန်တော်နာမည်ကအားရပါအီတာနက်ကောဆိုတာ drum တီးပါတယ်ညောင်းနေကြမြတ်တီးဘူးတဲ့တကယ်တကယ်တော့ပုံမြင်တယ်မင်းလိုအချစ်ကိုအောင်တော့ရင်းနေဆုံးဖြာကြီးဆိုရင်လေအော်ငါလေးလူပဲအသေးအနာချက်တယ်တော့ပဲစပြီးလုတ်ခဲ့တာပေါ့ကျွန်တော်ပဲဒီနာမည်ဒီနာမည်ကိုကျွန်တော်ပေးတယ်သူတို့တစင်းတိုက်တာမှတော့အကူညီပေးနေစပြီးတီးပြသွားကိုဝင်းနဲ့ဟန်တန်နဲ့ဟောသူလုတ်ကြမယ်ပေါ့ဘယ်နဲ့ဘယ်သူတို့တော့ပေါင်းပြီးလုတ်ကြမယ်ပေါ့အားနဲ့လုံးကြတာဘောဆိုပြီးအမှလုံးဖြစ်သွားတော့ယူဆုတက်ကိုကျွန်တော်ကကျွန်တော်တက်တက်ရက်တရတယ်ဗျတက်တက်ဟိုအပြစ်ဘက်မှာအချိန်ပိုင်းအလုပ်လုပ်ရတာလို့သိရမလားအဲ့လိုပေါ့အဲ့အဲ့ရရဟာလေးနဲ့ကျွန်တော် recording ဝင်တယ်အရှင်းသွင်းတယ်ခွေလုံးဖို့ဆိုတာကိုကျွန်တော်မစဉ်းစားမိဘူးဒါပေမဲ့လုပ်တယ်အရှင်းနေသွင်းတယ်တင်းပြီးတော့တယောက်မှရှိရပါစံဥပမာတယောက်မှ2000ရှိရနောက်တယောက်မှ2000ရှိရအဲ့လိုမျိုးလေးစုပြီးတော့လုပ်ကြတော့เนาะအတားမကြသေးတဲ့အချိန်မှာတော့ခက်ခဲဆိုတာရှိမှာပဲပေါ့ဒါပေမဲ့အဲ့ဒါတွေကဟိုကိုယုံကြည်မှုတစ်ခုနဲ့တကယ်စူးစမ်းကြည့်လိုက်တဲ့အချိန်ကျတော့ကိုယ်အရင်ဒုက္ခပြီးနေတဲ့အရာမဟုတ်ပါဘူအဲ့ဒီစတယ်လာတော့ငါအောင်မြင်ရမယ်တကယ်မလားငါအစိုးရတော့ဖြစ်ရမယ်ဆိုပြီးတော့တက်လာခဲ့ရမယ်အခုချက်ချင်းလို့အခုချက်ချင်းအောင်မြင်မယ်လို့ထင်ခဲ့တယ်အဲ့တော့ပါတော့ကြာပြီကကျွန်တော်၈နှစ်လောက်ရှိပြီဆိုကြတော့အဲ့လိုထင်ခဲ့ဒါပေမဲ့အခုကအဲ့လိုကြာကြာလေးကြာလေးအဲ့လိုမဟုတ်တော့ခံယူချက်ကပြောင်းလဲလာတယ်ဟိုအောင်မြင်မှုထက်လေဟိုခံယူချက်ကိုပိုပြင်းတယ်ဟိုကိုကကိုဖန်လိုက်တဲ့ art ကိုဟိုချပြတဲ့ဒီပုံမှာအနှစ်သာရနဲ့လေတန်ဖိုးအရှိဆုံးချပြခြင်းလေလုံးလုံးတဲ့အချိန်မှာပဲဖြစ်ဖြစ်ဒီဟို music တွေလုံးနေတဲ့အချိန်မှာပဲဖြစ်ဖြစ်ကိုဖန်ကြီးထားတဲ့အရာတွေပေါ်မှာယူသားမှုတစ်ခုကိုပဲအခြေခံပြီးတော့အလုပ်လုပ်ဖို့ခံထားတယ်လုပ်တတ်တာလေဒါပဲရှိရလို့ဒီလုပ်ကိုကျွန်တော်တစ်သက်လုံးလုပ်မယ်ဒီလုံးနဲ့ပဲအဆင်ပြေအောင်နေမယ်ဆိုပြီးတော့ဆုံးဖြတ်တာလေပထမဆုံးအခွေဖြစ်တဲ့အတွက်လိုအပ်ချက်တွေလည်းရှိကောင်းရှိမယ်ဟိုတတ်နိုင်ဆုံးအယူသားဆုံးဖန်တီးထားတယ်အဲ့တော့ဟိုယုံကြည်မှုတစ်ခုတော့ရှိပါတယ်ဒီတချင်းတွေအကုန်လုံးကကျွန်တော်ရှင်ဘက်ထဲကလာရတာလေကျွန်တော်ဟိုဟိုကိုဝေရောဟူအာရီရောပေါ့နော်သူရှင်ဘက်ထဲကလာတကယ်ဘဝအစ်စ်တွေပဲချပြထားတဲ့အတွက်ကြောင့်မလို့ဟောကော်ဖီရန်ရှိတယ်ဒီခွေလုံးကတည်တည်ဆာလေးလောက်ထားတယ်တော့လောကလေအာသွန်ခွန်နဲ့တခြားလေးလှုပ်ထားတယ်ဆိုတော့တော်ပြောတယ်ကလီခွေထွက်တော့မဆိုး